ရခိုင်ပြည်နယ်စစ်တွေမြို့မှာစစ်ကော်မရှင်နဲ့အာရခတပ်တော် AA တို့လက်နက်ကြီးတွေနဲ့အပြန်အလှန်ပစ်ခတ်နေတယ်လို့သိရပါတယ်။အောက်တိုဘာလ26ရက်နေ့ကနေအောက်တိုဘာ29ရက်မနက်ပိုင်းထိလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေရှိနေတယ်လို့ဒေသရင်းသတင်းရင်းမြစ်တွေစီကသိရပါတယ်။စစ်တပ်ဘက်ကပုံနှကျွန်းပေါက်တော်နဲ့ရသေးတောင်ဘက်ကိုလက်နက်ကြီးတွေနဲ့ပစ်နေတာအခု AA ကပါပြန်ပစ်တယ်လို့စစ်တွေရှိသတင်းရင်းမြစ်က AR Times ကိုပြောပါတယ်။အေးပြစ်ခတ်လိုက်တဲ့လက်နက်ကြီးချို့မှာစစ်တွေဒေသကွက်ကဲမှုဆိုင်ရာဌာနချုပ်ဒါကစအတွင်းကြားရောက်ပောက်ကွဲပြီးစစ်ကော်မရှင်တပ်ဖွဲ့ဝင်အချို့တေဆုံးကစစ်ကော်မရှင်ကလက်နက်ကြီးဒရုန်းဘုံးတွေတုံးပြီးပုံနှကျွန်းမြို့နယ်ကိုပြစ်ခတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။စစ်ကော်မရှင်ဟာပုံနှကျွန်းမြို့ကိုလက်လွတ်ခဲ့ရစဉ်ကအေးတပ်တွေစစ်တွေမြို့ကိုရောက်မလာစေဖို့မင်းချောင်းတရားကိုချိုးဖျက်ခဲ့ရာအခုအဲ့ဒီမင်းချောင်းတရားကိုပြန်လည်ပြင်ဆင်ထားတယ်လို့သိရပါတယ်။စစ်တွေပုံနှကျွန်းဆက်သွယ်ထားတဲ့မင်းချောင်းတရားကိုပြင်ဆင်မှုတွေလှုပ်ဆောင်ပြီးတရားထိပ်နှစ်ဖက်မှာခံစစ်အခိုင်အမာပြင်ဆင်ကလူဝင်အားတွေချထားတယ်လို့ဒေသခံတွေစီကသိရပါတယ်။စစ်တွေမြို့ရွှေမင်းကန်ရှိစစ်ကော်မရှင်ရေးတပ်နဲ့ပင်လယ်ပြင်ရှိစစ်သင်္ဘောတွေကနေလက်နက်ကြီးတွေနဲ့ပုံနှကျွန်းနဲ့ရသေးတောင်မြို့နယ်တွေကိုပြစ်ခတ်တိုက်ခိုက်မှုတွေပြုလုပ်နေပြီးအေးတပ်ဖွဲ့တွေကလည်းစစ်ကော်မရှင်တပ်တွေရှိရာနေရာတွေနဲ့ဒါကစအတွင်းကိုပြန်လည်ပစ်ခတ်နေတယ်လို့ဒေသရင်းသတင်းရင်းမြစ်တွေစီကသိရှိရပါတယ်။